ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်23ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမေဃဗြဟ္မစရိယအကျင့်နှင့်လူမိုက်လံဖြတ်ကြရန်တရားတော်အဝိဇ္ဇာပစ္စယသင်္ခါရာသင်္ခါရပစ္စယဝိညာဏဆိုဝိညာဏယခုဘဝလို့မှတ်ပါအဝိဇ္ဇာသင်္ခါရကအတိတ်ဘဝလို့မှတ်ပါဒါဖြင့်အလုံးစုံဓမ္မတွေအဝိဇ္ဇာသင်္ခါရကဖြင့်အဝိဇ္ဇာဆိုရမသိမှုသင်္ခါရဆိုရပြုပြင်မှုအဲ့ဒီမသိမှုကအုပ်ချုပ်ပြီးပြုပြင်လိုက်တာနဲ့မသိမှုတရားကအုပ်ချုပ်တယ်အုပ်ချုပ်တော့လောက်ခံကကုသိုလ်အကုသိုလ်နှစ်ခုကပြုပြင်လိုက်ပြုပြင်လိုက်လို့ဒကာဓမ္မတွေအစာဝိညာဉ်ဆိုတာပေါ်လာတယ်သဘောကျဒါဖြင့်ဒီဝိညာဉ်လေးဟာလူမိုက်မှလည်းအဝိဇ္ဇာသင်္ခါရကြောင့်ဝိညာဉ်ဖြစ်တာပဲဆိုတာမှတ်ထားတယ်။ဒါမိဘကောင်းတဲ့ရောက်လာတာဝိညာဉ်ကအစပါပဲလို့မှတ်လိုက်စမ်းဝိညာဉ်ဆိုတာဒီကားလို့ဆင်တရားဓမ္မတို့စမ်းဖို့ဝိညာဉ်ခေါ်နေတာခန္ဓာ၅ပါးပေါ်တာကိုဆိုတာဝိညာဉ်ဆိုတာဒီဝိညာဉ်တခုတည်းလို့မှတ်ကြပါနဲ့အခုတရားနာနေတဲ့ခန္ဓာ၅ပါးစပေါ်တာယခုဘဝမိဘကောင်းတဲ့စပေါ်တာလို့မှတ်လိုက်တယ်ကောင်းပြီဒါဖြင့်ဒါတတ္တဝအစဝိဇ္ဇာသင်္ခါရကပြုပြင်လို့သူတို့ဒီဘဝအမိဘုံကောင်းတဲ့အစဝေခန္ဓာ၅ပါးပေါ်လာတယ်လို့မှတ်ထားရတယ်။ဒါကုတရားနာနေတဲ့ပုဂ္ဂိုလ်တွေဟာလည်းဒီနှစ်ခုကစလို့ဒီဝိညာဉ်ပေါ်တာပဲ။ဘုရားနာငယ်မှာဂရိရှာမမေရင်ဟိန္ဒူဂျိန်အစရှိသည်တို့အမျိုးမျိုးပုံပုံတွေလည်းသူတို့လည်းဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏပဲတဲ့မထူးပါဘူးထူးကြသေးရဲ့ဒါဖြင့်ဒီဘဝမှာလာကြတာကဖြင့်ဒကာဓမ္မတွေသိတဲ့တိုင်ဝိဇ္ဇာသင်္ခါရကြောင့်မိစ္ဆာဒိဋ္ဌိလည်းလာတာပဲသမာဓိဒိဋ္ဌိလည်းလာကြတာပဲသမာဓိဒိဋ္ဌိပုဂ္ဂိုလ်ဖြစ်တဲ့ပုဂ္ဂိုလ်လည်းဒီဝိညာဉ်ပဲမိစ္ဆာဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်ကောဝိညာဉ်လာကုန်ကတော့ထူးကြရဲ့အဲ့ဒါကြောင့်ဗုဒ္ဓဘာသာတို့ဘုရားသခင်ကိုရမေကြီးကလူမိုင်းနဲ့လူလိမ္မာလာဘုံမှာအတူတူပါပဲကွာလူမိုင်းနဲ့လူလိမ္မာမှာလာဘုံမှာအတူတူပဲကွာသွားရခရီးမတူဘူးကွာသွားရခရီးကြတော့လာဘုံမှာတော့လာဘုံမှာတူကြပါလေသွားရခရီးမှာမတူဘူးဆိုတော့မနေ့ကလည်းရှင်းလင်းပြောခဲ့ပါတယ်ဒါကြောင့်ကြည်စာတရားဓမ္မတို့ပြိစ္ဆာသမုပ္ပါအစနှစ်ခုမှလည်းအတူတူပဲဒီဘဝရောက်တဲ့အခုအနေလေးပြထားတဲ့ခန္ဓာ၅ပါးမှာကောအတူတူပါပဲလို့တရားကျွဲတရားသစ်တို့ဒီတိုင်းမှတ်ရပါဘူးသူသေးရလားတရားမထူးတာဒီဘဝရင်မပြကြပါအောင်ဆိုဒီဘက်ကတင့်နံပါတ်နှစ်နံပါတ်ဒါရေဓမ္မတွေသိတဲ့အတိုင်းဩဝိဇ္ဇာသင်္ခါရကြီးပဲမဆုံးနိုင်ဘူးလားမဆုံးနိုင်ပါဘူး။ကောင်းပြီဒါဖြင့်ဝိညာဉ်ပြီးတော့ဒကာဓမ္မတွေရထားတဲ့ပါဠိတော်ကဝိညာဉ်ပြီးရင်ဒီနာနာယုလာမှာပဲနာယုလာပြီးသလာနာဆိုတဲ့သကုသောတာခန္ဓာစီဝကာယမနရောသလာနာပြည့်စရာဖတ်တဆိုတော့ဖတ်တပြည့်စရာဝေဒနာဆိုတော့ဒကာဓမ္မတွေကမှတ်လိုက်တာပေါ့ဝေဒနာဆိုတော့ဝေဒနာ၃မျိုးလားဒုက္ခဒုက္ခဥပ္ပခါပေါ့ဗျာကောင်းပြီဒါဖြင့်ဒီဘက်ကလူလိမ္မာမှာလည်းဒုက္ခဒုက္ခ၃မျိုးလားမှာပဲအလဲကဒီတိုင်းပေါ့ဗျာဒါဖြင့်ပိဿုဗ္ဗံဘောဟမှာလည်းတရားဓမ္မတို့ဝိညာဉ်ဏယုတ်သလနာဖသဝေဒနာဆိုပြီးအတူတူပဲနေကြသေးတာပဲပိဿုဗ္ဗံဘောဟမှာရောအတိတ်ကလားအတိတ်ကအကြောင်းမှာရောပစ္စုပန်ကုန်၅ခုမှာရောအတူတူပဲလို့ဆိုတော့
ဘာမှထူးပါလိမ့်မလဲလို့မေးတော့ဒီဘက်ကဟာကလူမိုက်ဖက်ထားပါတော့ဒီဘက်ကလူလိမ္မာပြိဿသမုပ္ပါထားပါတော့အဲ့တော့ဒီအာလုံးခုတရားနာလာကြတဲ့ဒကာဓမ္မတွေပြိဿသမုပ္ပါလို့ဆိုသဖြင့်ဩဒါပြိဿသမုပ္ပါပါလားဒုက္ခန္တကတရားပါလားလို့မခွဲခြားလိုက်ပါနဲ့ဓာတိခန္ဓာပြောနေတယ်လို့ပဲမှတ်လိုက်ပါခန္ဓာကားတရားပရိစ္ဆာသမုပ္ပါကတရားလို့ဒကာဓမ္မတွေကမမှတ်လိုက်ပါနဲ့။ကဲဒါဖြင့်ဒီဘက်ကအခုတက်နံပါတ်ပြထားတဲ့ရှေ့ပိုင်းကဟာကလူမိုက်မှာတော့ဘာဖြစ်သရုံးဆိုတော့ဝေဒနာဖြစ်เสียတဏှာဥပါဒံကံလာတယ်။သဘောကျ?တဏှာဥပါဒံကံလာတော့လူမိုက်မှာနောက်ဘဝဇာတိမလာဘူး။မှန်ပါဗျာ။ကောင်းပြီဒါဖြင့်ဒကာဓမ္မတွေလူမိုက်မှာအနာဂတ်ဟောရအနာဂတ်ပဲအနာဂတ်ဖြစ်ဖို့ပြစ္ဆုတ်ပံဘဝကလှုပ်ထားတဲ့အကြောင်းသုံးကြောင်းပေါ်တယ်မှန်ပါဗျာလူမိုက်မှာတော့အနာဂတ်အကြောင်းမှန်ပါဗျာတပည့်ကြလူမိုက်မှာတော့ဘာပေါ်ပါလဲမှန်ပါဗျာအနာဂတ်အကြောင်းသုံးကြောင်းပေါ်တယ်လို့မှတ်လိုက်စမ်းလူလိမ္မာကြတော့ကိုတဲ့ဒီနာဂတ်အကြောင်းသုံးကြောင်းထုတ်တယ်လို့ဒကာဓမ္မတွေကမှတ်လိုက်တာပေါ့ဘယ်နဲ့ကြောင့်မှတ်ရပါသေးမလို့ဆိုတော့ဒီဝေဒနာ၃ပါးကိုလည်းသူဖြစ်ပြရှုဝေဒနာရှိကရှိတယ်ဒီဖသရဲသူရှုနိုင်တာပဲဆိုတာသဘောကျအဲသလာရဏကသူရှုနိုင်တာပဲမဆိုနိုင်ဘူးလားအဲနာယုတ်တွေကဘယ်ရှုနိုင်တာကြီးပဲဆိုတာသူမှတ်ထားလိုက်တာပေါ့ဩသူကတော့ဖြင့်အနာဂတ်အကြောင်း၃ခုပြတ်တယ်။တပည့်ကြမိခင်၅ပါးဝင်တဲ့အတွက်ဘာဖြစ်သွားရလဲ။အနာဂတ်အကြောင်း၃ခုပြတ်တယ်လို့။ဩလူမိုက်နဲ့လူလိမ္မာယနေ့ဆရာဘုန်းကြီးကမနေ့ကပြောပုံလဲ။ဓမျိုးပဲမှန်တာပဲ။ဒီနေ့ဟာလဲမှန်တာပဲလို့ပဲ။ဒကာကျော်ဒကာသစ်တို့သုံးဖြတ်ချက်ချ။မှန်ပါဗျာ။လူမိုက်မှာအနာဂတ်အကြောင်း၃ခုပေါ်တယ်။တဏှာဥပါဒံကံပေါ်တဘောကြလူလိမ္မာမှာအနာဂတ်အကြောင်းသုံးခုချုပ်တယ်ဘ ᱹ ပေါ်ကောင်ဆိုတော့ဗြဟ္မစရိယမက္ခအကျင့်ပေါ်လာတယ်ဝေဒနာနောက်ကနေပြီးကလာဗြဟ္မစရိယမက္ခအကျင့်ပေါ်လာတယ်တဘောကြဒါဖြင့်ဒကာရမတို့လူလိမ္မာနဲ့လူမိုက်ဒီခန္ဓာဖြစ်တာချင်းပြစ္ဆုတ်ပံဘောမှာလဲတူတာပဲအနာအတိတ်အကြောင်းတွေမှာလဲတူကြတာပဲဆိုတော့ဘယ်မှာသွားထူတယ်ဆိုတာယနေ့ပေါ်သွားတယ်ပေါ်ပါဘူးပြစ္ဆုတ်ဘဝမှာပဲလူမိုက်မှာအနာဂတ်ဖြစ်ဖို့အကြောင်းသုံးခုပေါ်လာတယ်ဝေဒနာနောက်ကတဏှာဥပါဒံကံပေါ်တယ်သဘောကျလူလိမ္မာမှာတော့ဒီဝေဒနာသုံးခုနောက်ကနေမက်ဆိုတဲ့ဥပါဒနာမက်တို့လောကုတ္တရာမက်တို့ပေါ်လာတယ်ပေါ်လာသောကြောင့်အနာကအကြောင်းသုံးခုချုပ်အနာကအကြောင်းသုံးခုချုပ်တဲ့တွေအကျိုးဖြစ်တဲ့ဇာတိဒရာမရဏတွေရောအကျိုးဖြစ်တဲ့ဇာတိဒရာမရဏတွေလည်းချုပ်တယ်ဆိုတော့ဩလူလိမ္မာနဲ့လူမိုက်တွေကားလို့ဆိုရင်ဒကာဓမ္မတို့အနာကအကြောင်းပေါ်တာနဲ့အနာကအကြောင်းချုပ်တာကွာတကူဒီလိုအထူးမှတ်လိုက်ပါဦးကဲလူလိမ္မာလူမိုက်မှာတော့ဘာပေါ်ပါလိမ့်နာဂအကြောင်းသုံးခုပေါ်တော့အနာဂအကျိုးဇာတိဇရာမရဏဘယ်နဲ့နေရောလာရမှာပဲဒကာကျော်မလာပါနဲ့ဆိုလို့လူလိမ္မာမှာတော့ဖြင့်ဒကာဓမ္မတို့အနာဂအကြောင်းသုံးခုပေါ်သေးရဲ့မပေါ်သောကြောင့်အနာဂအကျိုးဆိုတဲ့ဇာတိဇရာမရဏလာသေးရဲ့အင်းသူ့မှာဘယ်လိုလာလို့ပါလိမ့်မလဲဆိုတော့ဒါလေးပေါ်လာမက္ခဗြဟ္မစရိယကျင့်ပေါ်ဝိပဿနာအလုပ်ပေါ်လာတယ်ရှင်းပါဗလားဘာပေါ်လာပါမေဃဗြဟ္မစရိယခြင်းဆိုတာလေးပေါ်လာတော့ဩဒါဖြင့်လူမိုက်ကနောက်ပရိသေရရတယ်ကိုဒီပရိသေဇာတိဇရာမရဏမရဘူးလားလူလိမ္မာကတော့ဇာတိဇရာမရဏတွေချုပ်သဘောကျလူမိုက်ကအနာဂတ်အကြောင်းသုံးခုပေါ်သောကြောင့်အကျိုးဖြစ်တဲ့ဇာတိဇရာမရဏတွေပေါ်တယ်။ဟုတ်ပါဘူး။လူလိမ္မာကမက္ခဗြဟ္မစရိယကျင့်ကျင့်သောကြောင့်အနာဂတ်အကြောင်းတွေချုပ်။
ချုပ်သောကြောင့်ဇာတိဇရမရဏတို့ချုပ်ရနိဗ္ဗာန်ပေါ်တယ်မထူးချဘူးလားဒါပြန်ဒကာရမတို့လူတွေမှာနဲ့လူမိုက်တွေကလည်းဇင်လာဘုံမှာတူတယ်ပြစ္ဆုတ်ဘုံမှာအစိတ်ပိုင်းတူတယ်အနာကအကြောင်းပေါ်မှုမပေါ်မှုရှာတော့ထူးချတယ်မထူးချဘူးလားဘယ်လိုလုံးမှသာလဲ တန်တရားစကံသမဲဆိုတဲ့ဥစ္စာဒကာရမတို့စဉ်းစားမိကြပါပြီစဉ်းစားမိကြပါပြီဘယ်လိုလုံးမှတန်တရားစကံသမဲဆိုတာမပေါ်သေးဘူးပါပါပါမက်ကပြမစရိယာကျင့်မှဒကာကျော်ဒကာတိဒကာအောင်လို့နေရာကြမယ်ရှင်းလိုက်တော့ဘယ်လိုချုပ်သွားအနာဂါကြောင့်သုံးခုချုပ်သွားတော့အနာဂါအကျိုးဖြစ်တဲ့ဇာတိဇရာမရဏဆိုတာတွေလာသေးတယ် ဒါဖြင့်ဒီဘဝကစပြီးဒီကာလဖေဇာတိမှာမလာတော့ကြောင့်30ဘုံဇာတိအပယ်လေးပါးဇာတိအကုန်ဇာတိဟူ၍ချုပ်ဒါလူလိမ့်မှာမှာလူမိုက်မှာတော့အနာဂါအကြောင်းသုံးခုလာပြီးဒီကာလနေတဲ့တွေ့ဗြဟ္မစရိယကျင့်ကိုမကျင့်တဲ့အတွေ့အပယ်ဇာတိနဲ့ကွာဇာတိမျိုးစုံဇရာမျိုးစုံမရဏမျိုးစုံဒုက္ခမျိုးစုံဒုက္ခမျိုးစုံအကုန်လာ မထူးချဘူးလားဒါဖြင့်တရားဓမ္မတို့ဒုသီကလို့ဆိုရင်အခုဆရာဘုန်းကြီးကလူမိုက်ခန္ဓာဖြစ်ရှင်လူလိမ္မာရေခန္ဓာဖြစ်ရှင်ကိုအတိတ်ကအတူတူပါပဲပြစ္ဆုတ်ပံမှာလည်းအစိတ်ပိုင်းမှာအတူတူပါပဲသုံးခုတည်းထူးတယ်လို့မဆိုရဘူးလားအနာဂါအကြောင်းသုံးခုမှာလူမိုက်မှာတော့လာတာပဲလူလိမ္မာမှာကြတော့ သုံးခုမလာဘူးတဲ့ထူးထူးခြားခြားမက်ကဗြဟ္မစရိယာအကျင့်ဆိုတော့မက်ကငါးပါးပဲလာတယ်မက်ကငါးပါးပဲလာတယ်ဆိုတာသိကြဘူးလားသိပါပါဘုရားအဲ့တော့မက်တွေကလို့ရှင်ကိလေသာကိုလည်းဖြတ်တယ်ခန္ဓာကိုလည်းဖြတ်တယ်လို့မှတ်လိုက်စမ်းပါဘုရားကိလေသာဖြတ်တယ်ဆိုတာကတဏှာဥပါဒံကံလာသေးတယ်မှန်ပါဘုရားကာမမလာတဲ့အခါဇာတိဇရာမရဏတွေကလာသေးတယ်မှန်ပါဘုရားဒါဖြင့်ကိလေသာလည်းဖြတ်ကံလည်းဖြတ်အကျိုး
ဒီတိုင်းနေလို့တော့မဖြစ်တော့ဘူးဆိုပြီးဒီခါလာမကပြမစရိယာကျင့်ကိုကျင့်မှာပဲသိတော့မယ်ဆိုတဲ့ဥစ္စာဖြင့်သေသေးချာချာပေါ်ကြပါတော့မပေါ်ရင်ဖြင့်ဒီဒီခါမပေါ်လို့ရှိရင်ဘုန်းကြီးများလည်းမတတ်နိုင်ဘူးဖရာလည်းမတတ်နိုင်ဘူးဘယ်နဲ့နည်းမှမတတ်နိုင်ဘူးဆိုတာသေချာမှတ်ပါဘူးအခုသေချာချာကိုသုံးပါးကျွတ်ပုံဒကာသေးတို့ဒကာကျွတ်တို့သေချာပါလားမက္ကပြမစရိယကျင့်နဲ့ကျင့်လိုက်တဲ့လူလိမ္မာဤပြိဋ္ဌာသမုပ္ပါမှာကိလေသာဝတ်လည်းနောက်ကမလာပါဘူးမှန်ပါဘူးကမ္မဝတ်ကောမှန်ပါဘူးဝိပါကဝတ်ကောမှန်ပါဘူးဩတို့ဒီကားလို့ရှင်ဖြင့်ဝတ်သုံးပါးမှာဝတ်ဘဝတူတူနဲ့နိဗ္ဗာန်ရောက်ရပါလေဆိုတော့ဝတ်ဘဝကျွတ်ပြီးဒီကားလည်းနိဗ္ဗာန်ရောက်ရပါလေဆိုညာတော့လေဒကာကျွေးရတာအလကားပြောနေတဲ့စကားနဲ့တဲတူမက္ကဗြဟ္မစရိယအကျင့်မပါပဲနဲ့အခုအမြင်ကိုပဲမရဘူးရပါမလားမရပါဘူးဓမ္မတွေဝေဒနာတွေလည်းမရှိဝေဒနာရှိကဟာတွေကိုလည်းဝိပဿနာမရှိတော့ပါဘူးလို့ဆိုရလို့ရှိရင်ဖြင့်ဒကာဓမ္မတို့ဘောဘဝတူတူနဲ့မဉ္ဇဏ်ဖုန်ဉဏ်ရပါလို့ဆိုတော့မဉ္ဇဏ်ဖုန်ဉဏ်ကဟောဒီမက္ကဗြဟ္မစရိယအကျင့်ကျင့်မပေါ်ပါမကျင့်ရင်ပေါ်ပါမပေါ်ပါဘူးဒါဖြင့်သူတို့တောင်းနေတဲ့သူဟာကလူကျင်မှလူသိုံမဲရှိမှာပဲရမှမဟုတ်ပါဘူးမှန်ပါဘူးတပည့်ကြလူကျင်မှလူသိုံမဲရှိမှာတရားဓမ္မရမှာလည်းမဟုတ်ဘူးတနည်းအားဖြင့်လေဒီဝိုးကိုပဲကြကြနာနာဒီခန္ဓာကြီးကိုမှဒုက္ခသစ္စာကြီးကိုပဲသုခသစ္စာထင်းနေသေးတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ဖြင့်မိဘရိုးရာတောင်းတဲ့သူခန္ဓာလက်ရှိခန္ဓာကြီးကိုကြံပါရဲချမ်းသာရဲခြင်းနေသေးလို့ရှိရင်ဖြင့်ဓမ္မိဘရွေးရတောင်းတဲ့ဘုဘဝတူတူနဲ့မဲ့ဖို့ရပါလို့ဤလို့တောင်းတာပြီးဒုက္ခမမြင်မဲနဲ့တောင်းပါဘုရားရပါမလားမရပါဘူးအဲ့ဒါမရတာထောက်လိုက်တဲ့ဖြင့်လေသူတို့တောင်းနေတဲ့သုဝနကုကမရတဲ့ပြင်းမှာအင်းတကယ်လို့လို့ချင်းချင်းနဲ့ပြင်းပြပြင်းပြင်းပြပြနဲ့တောင်းတဲ့ဆူလားလို့မဲတဲ့ခါကြလို့ရှင်ထုံးစံမို့တောင်းတဲ့ဆူရပါမလားရပါမလားအဲ့ဒီမရနိုင်တဲ့ဒီသေချာပြီးဒီကလာနေတဲ့အတွက်ဩဒီယနေ့တရားမှာမက္ကဗြဟ္မစရိယအကျင့်ဟာအရေးကြီးဆုံးအချက်ပါလားပေါ်လာကြဘယ်ကျင့်ဟာအရေးကြီးဆုံးပါလဲအဲမက္ကဗြဟ္မစရိယအကျင့်သာကျင့်လို့ရှင်ဝုတ်ကျွတ်တာလည်းမှန်ပဲဘုသုံးပါးရိကျွတ်တာဒီနိဗ္ဗာန်ပဲဆိုတာလေဘုဝတ္တဖြစ်သွားတာပဲမှန်ပါဗျာဘုသုံးပါးကျွတ်သွားတော့ဘုဝတ္တမဖြစ်ဘူးလားမှန်ပါဗျာအဲဘုဝတ္တဆိုတာနိဗ္ဗာန်ပဲဆိုတာသိကြပါလားမှန်ပါဗျာကောင်းပြီဒါဖြင့်တရားဓမ္မတို့နိဗ္ဗာန်ဆိုတာဘာတုံးဆိုတော့အခုပရိစ္ဆာသမုပ္ပါပြီးရင်နောက်ပရိစ္ဆာသမုပ္ပါမလာရာဟာနိဗ္ဗာန်မှန်ပါဗျာအခုပရိစ္ဆာသမုပ္ပါပြီးပြီအဘကြအခုပြိဿသမုပ္ပါပြီးနောက်ပြိဿသမုပ္ပါလာတာဒီဝေါ်လာတာပဲခန္ဓာလာတာပဲသိကြပါလားဒါဖြင့်ဒကာရမတို့ယနေ့မက္ကဗြဟ္မစရိယအကျင့်ကိုအရေးကြီးဟောလိုက်မယ်လို့မနေ့ကပဲပြောခဲ့ပါတယ်ဒါကြောင့်မက္ကဗြဟ္မစရိယအကျင့်ကိုကျင့်ပါမှဒကာရမတို့ဝေါ်လက်ကျွတ်မဲ့နိဗ္ဗာန်လည်းရမဝေါ်ကျွတ်တာနိဗ္ဗာန်ပဲလို့ပဲမှတ်လိုက်ပါတော့ပြေကြတော့ဘောင်းတို့ကဲသိကြပြီကကြွေဒါဖြင့်ကျင့်ညာဆိုတော့ကျင့်ရမှာကဘယ်နှမျိုးတုံးဖရာကျင့်စရာရှိတဲ့နေရာကဘယ်နှမျိုးတုံးဖရာလို့မေးဖို့မလိုဘူးလားလိုတော့တရားဓမ္မတို့ဒီဘက်ကဝိညာသင်္ခါရတွေသာထားလိုက်ပါတော့ဒါအတိတ်ကချုပ်ပြီးသားပျောက်ပြီးသားဖြစ်နေတယ်အဲ့ဓာရီကိုထုတ်ပါစေတော့ပြောက်ပါစေတော့လို့အတိတ်ဘဝကဟာရီလဲချွတ်တို့မသိလဲမသိပါဘူးရှိလဲမရှိတော့ပါဘူးရှုလို့မှတ်လို့ဖြစ်နိုင်ပါဒါဖြင့်ယခုဘဝအစဝိညာဉ်ကသာမှတ်လိုက်တာပေါ့ဗျာဒါဖြင့်ဝိညာဉ်နှံယုတ်နော်သလာယနာဖသဝေဒနာသဘောကြဒါဖြင့်ဒကာဓမ္မတို့မေဃဗြဟ္မစရိယာကျင့်ကျင့်ရမှာဘယ်လိုမျိုးတုံးဆိုလို့ရှိရင်ရှေးဘက်မှာဝိညာဉ်ရဲ့နှံယုတ်ကဲသလာယနာဖသရဲ့ဝေဒနာရဲ့ဘယ်လိုမျိုးရှိဩဒီ၅မျိုးတို့ဒီ၅မျိုးအလုံးလုံးမှာပဲတိပ္ပံဟာသွားအလုံးလုံးလို့ဖြေကုန်ဖြစ်ဒီ၅မျိုးက
အခုပရိသေကံကိုပြလာတဲ့ပြန်ပုဋ္ဌိကံမှာလည်းယခုဆိုတော့တရားနာနေတဲ့ချိန်တရားထုတ်တဲ့ချိန်ဆိုတော့ပရိသေကလွတ်ခဲ့ကြပြီလွတ်ခဲ့ကြတော့ယခုပန္တမှာဝိညာဉ်ပေါ်တယ်မြင်စိတ်ပေါ်တယ်ကြားစိတ်ပေါ်တယ်ဆိုတော့ဝိညာဉ်ပဲဝိညာဉ်ပေါ်ရင်သူနဲ့ရှင်မရှင်မဖြစ်တဲ့စိတ်စီအသိဆိုတဲ့နာယုတ်တွေကမပေါ်ဘူးလားနာယုတ်ပေါ်တယ်ဆိုတော့သက္ကာယရဏဆိုရက်သလာယရဏတွေကမပေါ်ဘူးလားအဲသလာနာပေါ်စကုသံပတ်ကမပေါ်ဘူးလားဘာသာပြည့်စရာဝေဒနာတွေကရောအဲဝေဒနာနောက်ကနေပြိတ္တကာလာဘာလိုက်ကြရမယ်မက္ခဗြမစရိယကျင့်လိုက်ရမယ်တဏှာမလိုက်နဲ့တဘောကြဒါကလူလိမ္မာမာဒီရှိက1 2 3 4 5ဒီ5ခုကြိုက်ရရှုရဒီငါးခုရှုလိုက်ရင်လူလိမ္မာဖြစ်ပါတယ်။ဒါပြန်ရှုเสียပဲနှမျိုးတော့ငါးမျိုးရှိတယ်ဆိုတော့ဝိညာဉ်၊နာယုတ်၊လာနာ၊ဖသဝေဒနာသဘောကြဘယ်လိုပါလိမ့်များဒါပါတရားပါလေရှုเสียတရားသဘောကြရှုခံရမယ့်တရားတွေဆိုတာသိကြပါလားအဲနောက်ကမက္ကဗြဟ္မစရိယဆိုတာရှုညာတရားရှင်းပိုင်း၅ခုကအရှုခံတရားနောက်ကမက္ကငါးပါးကရှုညာတရားဆိုတော့ရှုညာတရားလို့သေချာမှတ်ထားတော့ဩတို့ပရိဂရေကံတို့လိုက်နေဖို့မလိုပါလားယခုမြင်တဲ့စိတ်ယခုပေါ်တဲ့ဝိညာဏပစ္စယနာမရူပံယေရှိနာမရူပပစ္စယသလာနာဆိုတော့အခုပေါ်တဲ့သက္ခုတ္တဖတ်တာသက္ခုအရေးကြီးတယ်ဗျာအဲယခုပေါ်တဲ့သက္ခုအရေးကြီးတယ်ယခုပေါ်တဲ့ဖတ်တာကောယခုပေါ်တဲ့ဝေဒနာတွေကောအဲ့ဒါကိုဘာနဲ့ကျင့်ကြရမလဲမက္ကဗြမစရိယနဲ့ကျင့်လိုက်တော့ဟိုလူမိုက်လို့ဝေဒနာပစ္စယတဏှာဥပါဒံကံလာတယ်ဩဒါဖြင့်တဏှာနေရာမှာမက္ကဗြဟ္မစရိယလာယုံပါပဲဆိုတာပေါ်သွားပြီ။ဒါဒီနေ့တော့ဖြင့်မက္ကဗြဟ္မစရိယကျင့်ကိုကျင့်ကြပါစု။ကျင့်တဲ့အခါမှာကြတော့ရှင်ဘယ်ပစ္စည်းကိုရှုမှတ်ပြီးဒီကလာကျင့်ရမှာလဲလို့မေးတဲ့အခါကြတော့မှဝိညာဉ်နာယုတ်သလာနာဖတ်တာဝေဒနာ။သဘောကျ။ဘယ်နှခုကျွတ်တို့ဒီရှုရမှာပါလေ၅ခုနော်ဝိညာဉ်နာယုတ်တလနာဖတ်တာဝေဒနာသဘောကြကောင်းပြီဒါကိုမက္ကဗြမစရိယနဲ့ကျင့်လိုက်ရလို့ရှင်းဖြင့်ဒကာဓမ္မတို့ဒီအနာဂါအကြောင်းသုံးခုချုပ်၍အနာဂါကျိုးဟူ၍အဆက်ပြတ်တော်တယ်ဆိုတာသဘောကြပါပြီသဘောကြအဲ့တော့ဘုရားသခင်ကိုရမကြီးကခေါ်လိုက်ဗာလပန္နိတသုတ်မှာဓာတိဗာလပန္နိတသုတ်ပါပဲနော်ကဲကွာတဲ့လူမိုက်လည်းအဝိဇ္ဇသင်္ခါရကလာပြီးဝိညာဉ်နာယုတ်သလနာဖသဝေဒနာဖြစ်တာပဲလူလိမ္မာလည်းပြလာတာပဲဘာသူတို့ဆိုတော့အိုးလူလိမ္မာကမက္ကဗြမစရိယကျင့်ရှင်းတဲ့တွေ့အဝိဇ္ဇနဲ့တဏှာချုပ်တယ်ကွာဘာကြလားဘာချုပ်ကြလဲအဝိဇ္ဇနဲ့တဏှာချုပ်တယ်ကွာလူမိုက်မှာတော့ဝိဇ္ဇာနဲ့တဏှာပြန်ပြီးဒီကာလပေါ်လာတယ်ကွာ။ဒါကြောင့်ပရိစ္ဆေသမုပ္ပါပြန်စပြန်တယ်။ဆက်ပြန်တယ်လို့ဆိုတာကယုံကြည်ဘူးလား။ယုံကြည်ပါလား။ဒါဖြင့်မက္ကဗြဟ္မစရိယအလုဟာဘယ်လောက်ပါလိမ့်မလဲလို့ဒကာကျော်ဒကာသစ်တို့ဒကာအောင်တို့ကမေးလို့ရှင်။ဩအဝိဇ္ဇာနဲ့တဏှာသတ်တဲ့အလုပါလား။မှန်ပါလား။ရှင်းမလား။ရှင်းပါဘူး။ဘာသတ်တဲ့အလုပါ။ဝိညာဉ်နဲ့တဏှာတတ်တဲ့အလုံးလို့ဆိုရစသေချာမှတ်ပါအဝိဇ္ဇာတဏှာဝိသေနတွေးမူလာနေဝိရိတ္တပါဆိုတဲ့အတိုင်းအဝိဇ္ဇာတဏှာဒီဘဝရည်ရောင်းမြင့်ဆိုတာလူတိုင်းသိပြီးသားပါအဲ့ဒီရည်ရောင်းမြင့်တစ်ခုပြတ်တော့ဘဝရည်ရောင်းမြင့်တစ်ခုပြတ်သွားတော့ဘယ်ခန္ဓာဘယ်ဘဝပေါ်ဦးမလဲမပေါ်တော့ဘူးဆိုတော့သစ်ပင်ရည်ရောင်းမြင့်ပြတ်တဲ့သစ်ပင်မှမရှင်နိုင်မလန်းနိုင်ကြလို့ပေါ့ဗျာဘယ်နည်းနဲ့မှကြီးစရာထွားစရာခိုင်းစရာသီးပွင့်ပေါက်စရာဒီပင်မျိုးနောက်ထပ်ဆက်စရာရှိသေးရဲ့လားရှိပါဘူးအဲ့ဒီမှာအထူးမသေးကြဘူးလားဒါဖြင့်ဒကာဓမ္မတို့မက္ကဗြဟ္မစရိယအကျင့်ကျင့်ခိုင်းတာဘာပါလိမ့်တော့မလို့မဲတဲ့အခါကြရမှာအဝိဇ္ဇာနဲ့တဏှာအချုပ်ခိုင်းတာ
မတ္တဘာမတ္တဘာတရားဓမ္မမေကဗျမစရိယကျင့်ကျင့်တဲ့အတွက်အဝိဇ္ဇာနဲ့တဏှာချုပ်ကွအဝိဇ္ဇာနဲ့တဏှာချုပ်တော့ကိုဒုက္ခအစုကြီးကောအဝိဇ္ဇာနဲ့တဏှာမချုပ်လို့ရှင်ဖြင့်ကျွတ်ဒီခန္ဓာကြီးပြန်ပေါ်ဆိုဒီဘက်ကအဝိဇ္ဇာဒီဘက်ကသင်္ခါရထဲမှာတဏှာလည်းပါနေအပုညာဝိသင်္ခါရဆိုတာတဏှာပဲသိကြဘူးလားအဲ့တော့ဝိဇ္ဇာနဲ့တဏှာကျွတ်လွန်မိတာမချုပ်နိုင်သားလွန်မိတာတော့လွန်မိတာမကျွတ်တို့ခန္ဓာရပြီမဟုတ်လားနောက်ဘဝကဝိဇ္ဇာနဲ့တဏှာကြောင့်ကျွတ်တို့မှာယခုခန္ဓာဆိုတဲ့ငါးမျိုးပရိစ္ဆေသမုပ္ပါကိုယ်ပိုင်ရမထားသေးဘူးလားဝิญဉာဏ်ယောသလနာဖတ်တဝေဒနာတွေရမထားသေးဘူးလားအဲဒါနောက်ဘဝဝိဇ္ဇာကြောင့်အတိတ်ဘဝကဝိဇ္ဇာတဏှာတို့ကြောင့်ဆိုရင်လွယ်ပါဒါဖြင့်ဒီဘဝဝိဇ္ဇာတဏှာချုပ်လိုက်ရလို့ရှိရင်ဖြင့်ဒီဝิญဉာဏ်ယုတ်တလနာဖသဝေဒနာဆိုတဲ့ဒုက္ခသစ္စာနားချက်လာပါဦးလားမလာပါဘူးဗျာဒါကြက်ကြက်စဉ်းစားပါအဲဝิญဉာဏ်ယုတ်တလနာဖသဝေဒနာဒီငါးခုပါသစ္စာပါလေမလာပါဘူးဗျာဒုက္ခသစ္စာပါသူတို့အဖြစ်ပြည့်တွေကူဗျာမလာပါဘူးဖြစ်လိုက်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 ဆိုတော့ဥပရိနာမလက္ခဏာဒုက္ခသစ္စာဆိုတော့ဖြစ်ပြည့်ဒုက္ခသစ္စာငါးချက်တွေကကျွတ်တော့မှနေတိုင်းရမျက်လုံးဘောက်ကလည်းငါးချက်ပေါ်လိုက်နားဘောက်ကအဲနှာခေါင်းဘောက်ကအာမနောဘောက်ကဒါတွေလဲနေတော့ကျွတ်တို့တနေ့လုံးဘာတွေလဲနေတော့ဒုက္ခသစ္စာတွေလဲနေတာပဲဒုက္ခသစ္စာဆားလိုက်ဒုက္ခသစ္စာဆုံးမယ်အင်းမျိုးလုံးဖွင့်လိုက်ဒုက္ခသစ္စာဆားဒုက္ခသစ္စာဆုံးအင်းနားလေးထောင်လိုက်ရင်ကောအင်းမနောလေးကကြံစီလိုက်ရင်ကောမနောဝิญဉာဏ်လေဗျာမနောဝิญမနောဆားတော့မနောဝิญဉာဏ်ကဆားပေါ့ဝิญญาณပြည့်စံနာမရူပဆိုတော့သူနဲ့တွဲရသံယုတ်တဓမ္မနာယုတ်ကပေါ်လာနာမရူပပြည့်စံသလနာဆိုတော့မနောကံဖတ်တာတွေပေါ်ဘူးဖတ်တာပြည့်စံဝေဖတ်တာပြည့်စံအဲသလနာပြည့်စံဖတ်တော့ဆိုရတယ်မလာဘူးဖတ်တာပြည့်စံဝေဒနာဟုတ်ဩဒါဘာသစ္စာတွေပါလိဩဒါအတိတ်ကကျတော့အဝိဇ္ဇာတဏှာကြီးဒဏ်ချက်ခံနေရတဲ့ဒုက္ခသစ္စာယခုအနာဂတ်ဘဝယခုပြစ္ဆုတ်ဘဝမှာမကဲအဝိဇ္ဇာနဲ့တဏှာတော့တို့ဒီမက္ကဗျမစရိယကျင့်နေသဗ္ဗတော့မယ်လို့ဆိုလိုက်လို့ရှင်အဝိဇ္ဇာနဲ့တဏှာချုပ်မှန်ပါဘူးဒီဘက်ကအဝိဇ္ဇာတဏှာကြောင့်ဒီခန္ဓာဖြစ်မှန်ပါဘူးဒီဘက်မှာအဝိဇ္ဇာတဏှာချုပ်အောင်မက္ကဗျမစရိယကျင့်ကျင့်လိုက်မယ်တခါကျွဲတခါတစ်တုတ်ကနော်အဝိဇ္ဇာနဲ့တဏှာပဲနေမှန်ပါဘူးချုပ်လို့ရှင်ဒီဒုက္ခသစ္စာ၅ခုပဲနေတော့ပေါ်ပါဦးမလားပေါ်ပါဘူး။အော်ဒါဖြင့်မက္ကဗျမစရိယကျင့်ဟာဒုက္ခသစ္စာချုပ်တဲ့ကျင့်ပါလားလို့ဆိုတာပေါ်လာတယ်။မှန်ပါဘူး။အဝိဇ္ဇာနဲ့တဏှာချုပ်လို့ဒုက္ခသစ္စာချုပ်မှန်ပါဘူး။အဝိဇ္ဇာနဲ့တဏှာချုပ်တဲ့အတွက်ဘယ်ဒုက္ခသစ္စာတော့လို့မေးလို့ရှင်ဖြင့်အနာဂတ်ဒုက္ခသစ္စာချုပ်ပါလိမ့်မယ်။မှန်ပါဘူး။ယခုပြစ္ဆုတ်ပါလားသစ္ဆုတ်ပါမှာအကြောင်းရင်းရင်းလာရတံဖြစ်တဲ့အနုတ္တယဖြစ်တဲ့အဝိဇ္ဇာနဲ့တဏှာဟာမက္ကဗျမစရိယမရှင်းမင်းလည်းတော့ချုပ်ကိုမချုပ်သဘောကျဒါဖြင့်ဓမ္မတို့ဒါအလုံးမဝင်ရင်မရပါလားအလုံးဓမ္မတွေဘယ်လိုစဉ်းစားရမလဲဆိုတာပေါ်ရောပေါ့အင်းဘယ်လိုစဉ်းစားကြမလဲအလုံးဆိုတဲ့မက္ကဗျမစရိယချင်းကောင်းပြီဒါဖြင့်ဓမ္မတို့ဒါအင်းဆရာဘုန်းကြီးကစာလူပြောနေတာလားအမြင်တရားဖြင့်ကိုခင်ဗျားတို့ညံဝထင်ပြီးတကလားအော်ဒီငါးခုရှင်းပိုင်းငါးခုမှမရှိလို့ရှင်ဒီရှင်းပိုင်းငါးခုဒီဆိုခန္ဓာဒုက္ခသစ္စာကြီးကနောက်လာနေဦးမှာပဲအခုတောင်မှအတိတ်ကဝိဇ္ဇာတဏှာကြောင့်ဒီခန္ဓာငါးပါးရှင်းငါးခုမလာဘူးလားအခုမက္ကဗျမစရိယကျင့်မကျင့်အခုဝိဇ္ဇာနဲ့သင်္ခါရလာမလားမလာဘူးလားလာလို့ရှိရင်အနာဂတ်မှာဝิญဉာဏ်ယုတ်တလနာဖသဝေဒနာတွေကိုအဲ့ဒီဒုက္ခသစ္စာတွေလာမှာမဟုတ်လားဒါဖြင့်ဒကာဓမ္မတို့အဝိဇ္ဇာနဲ့တဏှာကိုချုပ်အောင်မက္ကဗျမစရိယကျင့်ကျင့်ကြပါစို့ဒါပဲဆုံးတဲ့ဆရာကိုရေးကြည့်ပေါ်ပါလားဒါဖြင့်အားလုံးဒကာဓမ္မတို့ဒီရေးဟာကအရင်ပြောခဲ့တဲ့ရေးကအကြောင်းကျွလဲအောင်ပြောတဲ့ရေးအော်ဒီလိုမကျင့်ဒီလိုသွားလိမ့်မယ်လို့သိဖို့အရေးကျင့်နည်းမပါသေးပါဘူးယနေ့တော့ဖြင့်ဓမ္မတို့ကျင့်နည်းကိုသေချာမှတ်ရလိမ့်မယ်
ရှင်နည်းကိုအေကံမှားရလိမ့်မယ်ဆိုတော့အကျင့်ပုဂ္ဂိုလ်သည်အင်းနောက်ဘဝယခုဘဝဖြစ်တဲ့ရုပ်တရားကိုနာမရူပဆိုတော့နာယုတ်မပါဘူးလားမပါဘူးအကျင့်ပုဂ္ဂိုလ်သည်ယခုဘဝနာယုတ်ကိုယခုဘဝနာတော်တော်ယုတ်ကိုတော်ကောင်းခင်တွေ့ထိုပုဂ္ဂိုလ်ကဒုက္ခခင်တွေ့တာပဲအကျင့်ပုဂ္ဂိုလ်ယုတ်တရားခင်တွေ့ဒုက္ခအကျင့်ပုဂ္ဂိုလ်နန္တရားခင်တွေ့တပည့်ကြ။အဲဒါပဲဒုက္ခခင်တွေ့လို့ရှိရင်ဖြင့်တရားဓမ္မတို့နာယုတ်ခင်တွေ့ရင်ဒုက္ခခင်တွေ့တာပဲလို့ဘုရားကဟောပြီးဒီကလာထားတဲ့တွေ့ဒီနေရာမှာတနေ့ကကျောင်းမှာဟောခဲ့တဲ့တရားသွင်းရနော်လူမိုင်းဆိုတာအဝိဇ္ဇာလူမိုင်းဆိုတာပါလားလူကမိုက်တယ်လားအဝိဇ္ဇာကမိုက်တယ်တပည့်ကြလူလိမ္မာဆိုတာလူကလိမ္မာတာလားဝန်းတင်ပညာကလိမ္မာတာဒါသိဒ္ဓဘာဒါသိဒ္ဓဘာတကကျွတာနဲ့ရှုရမှာလူမိုက်ဆိုတာတကဓမ္မတော့လူကမိုက်တာလားအဝိဇ္ဇာကမိုက်လူလိမ္မာဆိုတာဒီတကဓမ္မတို့လူကလိမ္မာတာလားဝန်းတင်ပညာကလိမ္မာတာဒါဖြင့်လူမိုက်တို့အသေဝနာစဘာလနာပေါ့ဗျာနော်လူမိုက်ကိုလူမိုက်ကိုခင်ဗျားတို့မမှီဝဲပါနဲ့ဟမ်လူမိုက်တို့မှီဝဲတဲ့လမ်းကိုမမှီဝဲပါနဲ့လူလိမ္မာတို့မှီဝဲတာကိုဒါဖြင့်အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ကတော့ဟောဒီဝိညာဉ်နာယုတ်သလနာဖတ်တဝေဒနာတို့ကိုဝိညာဉ်ကိုလည်းငှားစိတ်လို့သူဆိုတာဒါအဝိဇ္ဇာကမှီဝဲတပည့်ကြဘယ်သူကမှီဝဲတာဒါဖြင့်အဝိဇ္ဇာကလူမိုက်တပည့်ကြသူမှီဝဲတာကဒကာဓမ္မတွေသူလည်းစိတ်ကိုငါချင်ပြီးမှီဝဲလိုက်မိုက်လို့ဖြစ်သွားတယ်လူမိုက်ဖြစ်မသွားသေးဘူးလားသေချာဘူးလားပန္နိတာကတော့ဒီလိုမဟုတ်ဘူးတဲ့ဒီတဲ့သမာဓိဋ္ဌိဆိုတဲ့ပန္နိတာကတော့ဟုတ်တဲ့ဟောဝိညာဉ်စိတ်စိတ်ဖြင့်ဖြစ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 ်ဖြင့်ဒုက္ခသစ္စာလို့သူကတော့ဒုက္ခသစ္စာလို့ပန္နိတာကတော့မှီဝဲပန္နိတာကဒုက္ခသစ္စာလို့မှီဝဲတယ်လူမိုက်ကတော့ငါငေါ့ဥစားလို့ယုံနာဓမ္မကိုမှီဝဲမကွာဘူးလားကြက်ကြက်စဉ်းစားပါခင်ဗျားတို့မေ့ကြမလို့လူမိုက်မှီဝဲတာကတော့ခန္ဓာငါးပါးကိုငါငေါ့ဥစားလို့အဝိဇ္ဇာကမှီဝဲပညာကတော့ငါငေါ့ဥစားမဟုတ်ဘူးဒုက္ခသစ္စာပဲလို့မှီဝဲအဲဒီလိုမှီဝဲတာမှန်လို့ရှိရင်အတ္တမင်္ဂလာမုဒ္ဓမာပဲဥဒ္ဓမာမြတ်တော့မင်္ဂလာနိဗ္ဗာန်မင်္ဂလာဟူ၍အာင္ဃပြာတိမြူ၏ဟောတော်မူ၏ဒါမင်္ဂလာအစ်က်ပဲနိဗ္ဗာန်တည်းရှိကြတဲ့မင်္ဂလာမရှိပါဘူးဒါကြောင့်လူမိုက်လူလိမ္မာဆိုတာတခါသေးတခါကြွတခါအောင်တို့ကွဲမလားအဝိဇ္ဇာနဲ့မှီဝဲနေလို့ရှိရင်ဖြင့်ယုံနာဓမ္မတွေကငါပဲသူပဲလို့မှီဝဲနေလို့ရှိရင်ဖြင့်အဝိဇ္ဇာကမှီဝဲဒါဖြင့်အတေဝနာဇဗာရဏံမကြဘူးလားမမှီဝဲကောင်းတာကိုဘာလုပ်လဲအဲအနိစ္စဒုက္ခအနတ္တကိုဒကာဓမ္မတို့ငါပဲသူပဲလို့အဝိဇ္ဇာကမှီဝဲနေအနိစ္စဒုက္ခအနတ္တကိုငါပဲသူပဲလို့အဲဒါပြန်အတေဝနာဇဗာရဏံပဲပညာရတော့ကိုတဲ့အနိစ္စဒုက္ခအနတ္တကိုအနိစ္စဒုက္ခအနတ္တလို့ပဲမှီဝဲပြီးဒီကလာနေတယ်ပွားများနေတယ်စိတ်ကနေတယ်သဘောကျလားဒါပါဏိတာနဲ့စသေဝနာမေပါဏိတာပြည့်လို့မှီဝဲတဲ့လားမှီဝဲနေတယ်သဘောကျအဲ့တော့ဒါဘယ်နဲ့ကြောင့်ဆရာဘုန်းကြီးကဟောရပါလိမ့်မလဲအဝိဇ္ဇာကမှီဝဲပုံကယုံနာနေကိုငါသူတပါးလို့မှီဝဲပညာကမှီဝဲတာယုံနာနမတွေကိုအနိစ္စဒုက္ခအနတ္တဒုက္ခသစ္စာလို့မှီဝဲရသဘောကျဒါဖြင့်အဲ့ဒီပါဠိလေးနဲ့ဘာလာတွေမှီဝဲမှုနဲ့တခါကြွယ်တော့တခါသက်တော့ကမမှီဝဲပဲနဲ့ပညာရှိတွေမှီဝဲနေနဲ့ဒီ၅ပါးကိုမှီဝဲကြပါဒါအလုံးအစပါပဲသဘောပါလားအလုံးအစသေးကြကြပါလားအင်းဒါဖြင့်တခါဓမ္မတို့ဩဘာလာဆိုရလဲပုဂ္ဂိုလ်တ attva ကဘယ်ရှိရမလဲမိုက်တဲ့ဥစ္စာဒုက္ခေအညာဏံဆိုတာအဝိဇ္ဇာကမသိတာပါလားဝိဇ္ဇာမောဟပါပဲပဏိတဆိုတာလေပညာရှိပညာရှိဆိုတော့ယုံနာဓမ္မကတော့သူများလိုပဲပုတ်တာတိုးတာပဲသဘောကျအင်းပညာကနေထိုးထွင်းသိတာပါလားဆိုတာသဘောကျ
အဲ့ဒါကြောင့်ပရမဏေကနေရှားလိုက်တဲ့ခါကျတော့ကိုအဝိဇ္ဇာဟာပါလာပညာပဏိတာအဲ့ဒါပညာရှိမိဝဲနီးနဲ့ယုံနာကိုမိဝဲပါလူမိုက်မိဝဲနီးနဲ့ငါ့ကိုငါ့ဟာငါ့ဥစ္စာလို့မိဝဲလိုက်ပါနဲ့ငါ့ကိုငါ့ဟာငါ့ဥစ္စာမဟုတ်တဲ့သဘောနဲ့မိဝဲလိုက်ပါပညာရှိမိဝဲနီးနဲ့ထိုကဲ့သို့ပညာရှိမိဝဲလိုက်တော့ပညာဆိုတာဒီမဲ့ကငါးပါးကတမာရိဓိပေါ်လာတယ်တမာရိဓိပေါ်လာတဲ့တွေ့အဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာဝိဇ္ဇာဖြစ်သွားပြီနော်ဝိဇ္ဇာလားတဲ့ကဝိဇ္ဇာချုပ်ပြီတခါရှင်းဘိန်းကငါးခုကိုဒကာရမတွေသိတဲ့တိုင်နဲ့အဖြစ်အပျက်တွေကိုရှုပြီးဒကာလာအဝနိစ္စတွေဘာလားဒုက္ခတွေဘာလားအနတ္တတွေဘာလားဒုက္ခသစ္စာတွေပါလားလို့သတိပ္ပံ၄ပါးကြက်ရံနဲ့ပွားတာပေါ့ဗျာထိုကဲ့သို့ကြက်ရံနဲ့ပွားလိုက်တဲ့အခါကြလို့ရှင်းဖြင့်တဲ့မက္ခဗိမသရိယာနဲ့ပွားလိုက်တဲ့အခါတဏှာကလာသေးတယ်ဩော်ဒါဖြင့်အဝိဇ္ဇာနဲ့တဏှာချုပ်တယ်ဆိုတာမက္ခဗိမသရိယာအလုပ်ပါလားအဝိဇ္ဇာနဲ့တဏှာချုပ်တယ်ဆိုတာဘာပါလိမ့်မက္ခဗိမသရိယာကျင်မက္ခဗိမသရိယာအလုပ်ဆိုတာသိကြပါလားဒါဖြင့်တရားဓမ္မတို့ဒီမဲ့ခင်ငါပါတဲ့တမာရိဓိမဲ့ခင်ကဝိဇ္ဇာပဲမဟုတ်လားမှန်ပါဗျာသူလာရင်ဘယ်သူချုပ်မလဲဝိဇ္ဇာပါဗျာအင်းသူနဲ့ရှုနေတော့တဏ္ဍာဥပါဒံကနောက်ကလာသေးမှန်ပါဗျာအင်းတဏ္ဍာလည်းချုပ်မှန်ပါဗျာဒါဖြင့်အဝိဇ္ဇာလည်းချုပ်တဏ္ဍာလည်းချုပ်တော့ကြောင်းတရားဓမ္မတို့နောက်ပိုင်းပြန်ကြည့်လိုက်အတိတ်ဘဝကအဝိဇ္ဇာတဏ္ဍာကြောင့်ယခုကျွတ်တို့ပရိစ္ဆေသမုပ္ပါဒ်၅ခုပေါ်တယ်မှန်ပါဗျာဝိဇ္ဇာတဏှာကြောင့်ပေါ်ဘူးလားအခုမက္ခဗျမသရိယာကျင့်ချင်းလိုက်တော့ကိုမက္ခဗျမသရိယာကျင့်တဲ့မှာလဲဝိဇ္ဇာကပါနေသူကျင့်နေတဲ့အတွက်နောက်ကတဏှာရောလာသေးတယ်ဝိဇ္ဇာနဲ့တဏှာပါဖြစ်တယ်ချုပ်သွားလို့ရှိရင်ဒီ၅ပါးဆိုတဲ့ဝိညာဉ်နာယသလနာဖတ်တဝေဒနာဆိုတဲ့ခန္ဓာ၅ပါးပေါ်ဦးမလားမပေါ်လို့ရှိရင်ခန္ဓာ၅ပါးပါသေးတယ်ဟာဒုက္ခသစ္စာချုပ်ပါပေါ်လားလို့ဆိုတာသူများပြောလားသေချာကြခုအမြင်ပဲလားသေချာကြအမြင်ဖြစ်လေသောကြောင့်ဩတော့ဆရာဘုန်းကြီးသွန်သင်ဆုံးမြဆုံးမပါပြည့်ပြင်နေတဲ့ဥစ္စာဒီဘာပါလိမ့်မလဲလို့တန်တရားမရှိနဲ့အဝိဇ္ဇာနဲ့တဏှာကိုချုပ်သောကြောင့်ခန္ဓာငါးဒီဝိညာဉ်နာယကလနာဖတ်တဝေဒနာပဲလို့လာသေးရအခုလာနေတာအခုကျွတ်ရွှေ့ရရှိနေတာကဘယ်လိုပဲလို့ဒါတွေပေါ်နေတယ်ဆိုတာကိုသိပြီလားအဲအတိတ်ဘဝကအတိတ်ဘဝကဝိဇ္ဇာနဲ့တဏှာလုပ်ပင်ဒါကြောင့်အခုရှုเสียဒုက္ခသစ္စာကြီးမပြတ်တွေ့မနေဘူးလားဒါရင်ရှိပဲဒီတော့ဒီကမက္ခဗျမသရိယာကျင့်ကျင့်လိုက်တော့မက္ခဗျမသရိယာရဲ့မှာကဝိဇ္ဇာပါတော့သူကျင့်နေတဲ့အခိုက်တိုင်းတဏှာကနောက်ဆက်လာသေးတယ်ဒါပြန်ဝိဇ္ဇာနဲ့တဏှာချုပ်မချုပ်ထုတ်လို့ရှိရင်ဒီဝိညာဉ်နာယုတ်တလနာဖသဝေဒနာနောက်လာမဲ့တရားဘယ်လိုဆိုကြမလာတော့မလာတော့ဘာသစ္စာဒုက္ခသစ္စာမလာအောင်လို့လုပ်နေတယ်ဆိုတာသိကြပါလားဒါဖြင့်ဒုက္ခနိရောဓနိဗ္ဗာန်ဖြစ်ပါတယ်ခန္ဓာနိရောဓနိဗ္ဗာန်ကိုအဲဧဝမေတ္တသကေဝလသဒုက္ခခန္ဓာသနိရောဓဟောတိကိုဖြစ်ပါတယ်ဆိုတော့တကယ်ကြောတကယ်သိတကယ်အောင်လုံလောက်ပြီ ya မလုံလောက်သေးဘူးလားတစ်ခေါက်ကလေးပြန်ပြောပြရရင်တရားဓမ္မတို့သိကြတဲ့သိကြအောင်ဟောတယ်ယခုတရားဓမ္မတွေလက်ရှိခန္ဓာပါပဲဝိညာဏယုတ်သလနာဖသဝေဒနာဆိုတာယခုတရားဓမ္မတွေခန္ဓာ၅ပါးရှိပါပဲမဆိုနိုင်ဘူးလားအင်းဘယ်နဲ့ကြောင့်ဒါကြီးခုခန္ဓာရင်ခန္ဓာဖြစ်ပေါ်ပေါက်နေရပါလိမ့်မလဲမေးတော့ဘယ်နဲ့ဖြေကြမလဲဘယ်တော့ဝိဇ္ဇာနဲ့တဏှာပါလိမ့်သိကြပြီတခါသိတခါအောင်သိကြမလားဒါဖြင့်အဲ့ဒီအတိတ်ကကျွတ်လှမ်းသတ်နေလေတော့ဖြစ်ဘူးအခုမက္ခဗျမသရိယာကျင့်လိုက်ရလို့ရှင်းဖြင့်တရားဓမ္မတို့အဝိဇ္ဇာလဲလာပါဦးမလားလာပါဘူးတဏှာလဲလာပါဘူးတဏှာလဲမလာတော့ဒါဖြင့်အော်ဝိဇ္ဇာတဏှာကြောင့်ဖြစ်တဲ့ဝိညာဉ်နာယုတ်တလနာဖသဝေဒနာအခုမက္ခဗျမသရိယာကျင့်ကျင့်လိုက်တော့ဝိဇ္ဇာနဲ့တဏှာကချုပ်ချုပ်လိုက်တဲ့တွေ့ဒကာရမတို့သိတဲ့အတိုင်းဝိညာဉ်နောက်ဝိညာဉ်နာယုတ်တလနာဖသဝေဒနာဆိုတဲ့ဒုက္ခသစ္စာအထယ်တရားကြီးပေါ်ပါဦးမှန်ပါဗျာ
โอ้เป็นเนี่ยจังไม่พอว่าเลยมะเลยตีจาจาตีจาจามาปาฏิวัติอมรันลงลောက်ลูกถ้าเปลืองนี่แหละลงลောက်ตาดีแต่ลงลောက်ตาไม่ใช่หรอกธรรมะรู้อกุขันนาวิญญาณและจตุตันนาวิญญาณဆိုတော့စိတ်ကောမရှိဘူးလားနာယုတ်ဆိုတဲ့တရားတွေစကုသောတာခန္ဓာတွေကကာယမနဆိုတဲ့သလယနာတွေကောအင်းဟိုအတွေ့တရားတွေ့ဆိုတဲ့ဖတ်တာဟိုအပြင်ကောင်းတဲ့တရားပြင်ဆိုတဲ့ဝေဘာနဲ့ဝေဒနာတွေကောအင်းတကားတက်တို့တကားကျွဲတို့ဒါတွေယခုဘယ်နဲ့ကြောင့်ခန္ဓာထဲမှာတရားတွေထပ်ပြန်တယ်လဲဖြစ်လိုက်ပြက်လိုက်နေနေပါလိမ့်မလဲလို့ကမေးကြည့်အဓိကအဝိဇ္ဇာသင်္ခါရမဆုံးနိုင်ဘူးလားကဲဒါဖြင့်အဓိကအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တဲ့အကျိုးကဖြင့်သူတို့အခုကိုရှုလို့မကုန်နိုင်အောင်ဖြစ်နေကုန်နိုင်သေးရဲ့အဲအဓိကလည်းပေါ်ပြစ်စုပါမအကြောင်းရင်းရင်းလို့ပေါ်တဲ့နာယုတ်တွေကလည်းမချုံနိုင်လို့ပေါ်နေမရှိဘူးလားဗျာကဲဒါဖြင့်မက္ကဗျမစရိယာကျင့်ကျင့်ကြဆိုဝါဝိပဿနာရှုကြဆိုဆိုတော့ဝိပဿနာမဲ့ထဲမှာပဲသမာဓိဋ္ဌိဝိဇ္ဇာမပါဘူးလေ။အဲသူနဲ့ရှိရင်ဗျာဝိဇ္ဇာကဘယ်နဲ့နေလို့။တဏှာကတော့ဒကာရမတို့ဝိရဏနောက်ကနေပြီးจิตတို့ကမက္ကဗျမစရိယာကျင့်ကျင့်ငါတို့ဒီဝိရဏ၃ပါးမက္ကဗျမစရိယာကျင့်ကျင့်လိုက်တဲ့ဝိရဏပြစ်စရာတဏှာကိုလည်းမက္ကနဲ့ဆက်ဖြတ်ချလိုက်။မဖြတ်ဘူးလား။ဒါဖြင့်မက္ကဗျမစရိယာကျင့်ပြီးဘာကိုတတ်တဲ့ကျင့်ပါလိမ့်မလို့။ထဲပါအောင်တလုံးဝိဇ္ဇာလေဒီကံသူကဝိဇ္ဇာပါနေပြီဝိဇ္ဇာပါတယ်ဝိဇ္ဇာကရောသေးနေဘူးလားအမလေးပါရာမဟုတ်သေးနေတာသဘောကျအဲ့တော့ကိုမဂ္ဂင်္ဂါပါရမသမာဓိဋ္ဌိမဂ္ဂင်္ဂါဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာဆိုတဲ့ကဝိဇ္ဇာကချုပ်ပြီဒါနဲ့ရှုနေတဲ့ခိုက်တာမှတဏှာကလာနိုင်မလားနည်းသဘောကျအဲ့ဒီကဲတော့ဝိဇ္ဇာနဲ့တဏှာချုပ်တဲ့အလုပ်ဟာတဲ့ဒဂရမတို့နောက်ခန္ဓာမလာတဲ့အလုပ်ဟုတ်ပါရဲ့လားဆိုတော့လက်ရှိခန္ဓာထောက်ကြည့်လိုက်လက်ရှိခန္ဓာဘယ်လိုကြောင့်လာတော့လက်မဲ့ခန္ဓာဒီမလာအောင်လုပ်ခြင်းဘာလုပ်ရမလဲအဝိဇ္ဇာနဲ့တဏှာချုပ်အောင်လုပ်အောင်ဝိဇ္ဇာနဲ့တဏှာချုပ်အောင်ဒဂရမတွေပဲခြင်းခြင်းလဲပြီလဲပြီခင်ဗျားတို့နေကြเนี่ยจะไปเตียยเลยต่อบพี่เอมตันเยี้ยจี้เลยဆိုတော့အဓိပ္ပယ်ကိုမမရောမှတ်စမ်းပါလို့လေးစားဆိုပြောနေတယ်ခင်ဗျားတို့ဒီတရားမျိုးဒီအဖြစ်မျိုးဒီလိုအကြောင်းကျိုးဆက်တဲ့ဟာမျိုးဒီလိုကုညာနဲ့မှာကိုအော်ဟုတ်တယ်ဒီတိုင်းလုံးမှာရမယ်ဆိုတော့ဆုံးပြတ်ချက်ဒါကတည်းမကြဘူးမကြဘူးဘူးဒါကကြွယ်ရမင်းတို့ဖြေဖြေကောအဝိဇ္ဇာနဲ့တဏှာပါပြီးနိဗ္ဗာန်တော့ရောက်မှာပေါ့ဒါလောက်ပဲကြောက်ဥပါတယ်သဘောကျဒီလိုမဟုတ်ပါဘူးတဲ့မဂ္ဂဗျမစရိယာကျင့်ကအခုတန်ရုပ်ပါဠိတော်ဟောတာကမဂ္ဂဗျမစရိယာကျင့်ကျင့်တာကျင့်กว่าသေချာကျင့်လို့ရှင်အဝိဇ္ဇာနဲ့တဏှာချိုးအောင်အဝိဇ္ဇာနဲ့တဏှာချိုးရလို့ရှင်ဖြင့်နောက်လာမဲ့ဝိညာဉ်နာယသလနာဖသဝေဒနာဘယ်ကလာအဲ့ဒါဘာသစ္စာတော့လာပါဦးမလားဒါပြန်တော့ဘုရားရှုเสียမှတ်เสียနဲ့ကျွတ်လို့ရှုနေဖို့လိုသေးလားအမေလိုတော့တော့မြတ်နိဗ္ဗာန်ကိစ္စရပြီးလို့နိဗ္ဗာန်ရောက်နေတဲ့ဥစ္စာဘာရှုနေကြလို့တော့လိုသေးရဲ့အဲ့ဒီကြောင့်ဖို့တန်တဲ့တွေ့ဒီဃာရမကြီးလွယ်လွယ်ကူကူနဲ့ဩတို့တရားနာလာတယ်လို့ဒီလိုမှတ်ပါနဲ့အလုံးနည်းယူလာတယ်တရားနာလာတယ်လို့ဒီလိုမယူပါနဲ့တရားနာတာတရားနာတဲ့ကုသိုလ်ပဲရတန်တရားမပြတ်ပါဘူးတပည့်ကြတန်တရားပြတ်တဲ့နေ့ယူပြီးတန်တရားပြတ်တဲ့မက္ခဗျမစရိယာလောက်လှုပ်လို့ရှင်းဖြင့်တန်တရားဒုက္ခပြတ်ပါလိမ့်မယ်တန်တရားဆိုတာဘာတုံးလို့ခင်ဗျားတို့ဆက်လက်ပြီးမေးကြလို့ရှင်းဝိညာဉ်နာယသလနာဖတ်တဝေဒနာပေါ်တာတန်တရားပဲနောက်တန်တရားပဲမဟုတ်လားအခုကျတော့တန်တရားတဲမှာနေရမနေရဝိညာဉ်မရှိဘူးလားနာယသလယနာဖတ်တာဝေဒနာအခုဒီကဓမ္မတွေပဲထဲနေကြတယ်ဒီကု၅ဘတ်တန်ត្រာတွေလက်နေတာပဲ၅ဘတ်တန်ត្រာဘာသိစားတော့ဟာတနေ့လုံးဘာတွေလက်နေတော့အင်းဒါအဝိဇ္ဇာနဲ့တဏှာကလှုပ်လွှတ်လိုက်ဒီတကအဝိဇ္ဇာနဲ့တဏှာချုပ်တဲ့အလုပ်ကိုမလှုပ်တော့ပါဘူးလို့ခင်ဗျားတို့ခိုင်းနေခပ်ပြေးပြေးနေကြမယ်သွားပြီ
ဘဒုမနေပင်မယ်လို့မရှိဘူးလို့ဆုံးဖြတ်ချက်ချပါဘဒုနေပင်မလားမရှိတော့ဘူးဆိုတာသေချာမှတ်ပါအဲဒါကြောင့်မကဗျမစရိယကျင့်ဆိုတာဒီအဝိဇ္ဇာတတ်တဲ့ကျင့်တဏှာတတ်တဲ့ကျင့်ဒါကြောင့်နောက်ခန္ဓာဒုက္ခသစ္စာပြတ်တဲ့လို့ဖြစ်လေသောကြောင့်ခင်ဗျားတို့ဒုက္ခချုပ်တဲ့နေဒုက္ခချုပ်တာနိဗ္ဗာန်စစ်ဖဲဆိုတာသေချာမှတ်ပြီတကလားမကဗျမစရိယကျင့်မှတပါကိုယ်စားစရာအားထားစရာတကွက်မှမရှိဘူးသူပဲရှိတော်တယ်ဆိုတာလေးသောဆောင်နဲ့မှတ်ပါမှန်ပါပါဒီပြင်ပြင်ဘာမှပြောစရာမရှိတော့ဘူးမှန်ပါပါဒါပဲအကိုရာစစ်ရှိတော်တယ်ဆိုတာပေါ်ဗလားမှန်ပါပါခိုင်းဒါပြင်မေကဗိမစရိယရှင်းအဖို့တံပုံဘာဝပေါ်ဗလားမှန်ပါပါဘာတတ်တော်မြတ်သူကအဝိဇ္ဇာနဲ့တဏှာတတ်နော်အင်းကျွတ်တော့မတတ်ခဲ့လို့ဘာသစ္စာကြီးရတယ်အဲဒီကမသာဘူးရှင်ပါရရအောင်ဟောတာဖြင့်ဒီတိုင်းနေဒုက္ခသစ္စာရမှာဒီကုရထားတာလည်းပါသစ္စာအဲရိုးရတိုင်းနေလဲဥမဲ့ဆိုရင်အဲဒုက္ခသစ္စာဒီတောင်မိဟိုတောင်ပြောင်းလို့ရှိမှာပါပဲခေါင်းကတော့လွတ်ရမပါပါဘူးသဘောကျဗလားအဲလူပြေထောင်ပြီးလို့ရှင်ငရဲထောင်ပြောင်းခြင်းပြောင်းနတ်ပြေထောင်ပြောင်းခြင်းပြောင်းပြောင်းတာပြောင်းထောင်တော့ထောင်ပဲတယောဘဝေအတုကရံဝိယတတ္ထပံကိုတရားဘုံဘုံသုံးပါးဤဟူသောဘဝ၌ဝါဘဝတို့ကိုအတုကရံဝိယနှောင်ရင်ကြီးသုံးခုကဲ့သို့ဝါထောင်ကြီးသုံးခုကဲ့သို့ဓာတ်ထပံမှတ်ရမဲကွာမှတ်ရပဲဦးလားဘုံဘုံရောက်ပြန်တော့ဟိုထောင်ကြတာပဲဒီဘုံရောက်ပြန်တော့ကဲတော့ခင်ဗျားတို့အဝိဇ္ဇာနဲ့တဏှာမချုပ်ရင်ဒုအလုပ်ပါတော့လို့မင်းထောင်ပြောင်းလို့ကွာရှင်းမလားအဝိဇ္ဇာနဲ့တဏှာမချုပ်ရင်ဒုအလုပ်ပါပါလိမ့်ထောင်ပြောင်းလို့ဆိုတော့ထောင်ကျွက်လို့မပါဘူးပါသေးရဲ့ဒါကြပြဘယ်လို့သေးကြမ်းဘာမချုပ်လို့လို့ဝိသရဏဘယ်နဲ့ကြမချုပ်ပါလိမ့်ဒါကသေး gain မကျင်းလို့ပဲကျတော့အခုဘယ်ထောင်ကပြောင်းလာတယ်မသိဘူးလူပြေထောင်တွေရောက်နေတာမှန်ပဲဒါပါကြဒီဘုရားမကျင်းမြန်မှုဆိုလို့ရှိရင်အင်းငရဲထောင်များပြောင်းမလားတိရိစ္ဆာန်ထောင်ပဲပြောင်းမလားမပြောတတ်ဘူးပြောင်းမှာတော့ထောင်တစ်ခုတော့သိကြတယ်ဘယ်ဆက်ကတော့သိကြပြီးသားပဲဘယ်နေရာလို့တော့မသိဘူးပြောင်းတော့ပြောင်းရလိမ့်မယ်တကယ်ကျဘယ်နေရာပြောင်းပြန်တော့ဘယ်နေရာမှမပြောင်းပြန်ဘူးဆိုတော့မပြီးသေးဘူးမဂ္ဂဗျမစရိယအလုပ်ကိုပိုင်ပိုင်လုံးမှထောင်မိတ်ချမဲ့ဝိဇ္ဇာနဲ့တဏှာတွေကကျွတ်တော့ကိုပတ်လှလိုက်မှာပဲမြမရင်ထောင်ပဲထောင်ပြောင်းလိုက်ဆိုတဲ့အမိန်အာဏာရဝိဇ္ဇာနဲ့ဒနာကတခါရစာရေးပြီးဒီကာလကျွတ်တော့ကိုအိတ်ထဲထဲနေမှာပဲသဘောကျကောင်းပြီဒါဖြင့်ဒကာရမတို့ဘာလို့ရမှာရှင်းစရာရှိရှိမှာဘယ်လိုမျိုးရှိတယ်ဩဒါဖြင့်နေရာကျလိုက်တာရှင်းစရာ၅မျိုးရှိတယ်ဆိုတော့ဒကာကျဲဘာကျင့်အမှမသိဘူးဆိုတဲ့ပုဂ္ဂိုလ်ဟာဒီနေ့ရှင်းသွားပြီ။ဘယ်ဟာချင်းရမှာတော့မဲတော့ဝိညာဉ်ရှုခြင်းရှု။နာယံယုတ်ကိုရော။အဲသုဒ္ဓရခန္ဓာဇေဝကာဆိုတဲ့ယုတ်တွေရော။မနဆိုတဲ့စိတ်ရော။အဲသာလနာတွေကခြိုက်တာရှု။ဖတ်တာတွေရော။ဝေဒနာ၃မျိုးရော။အဲခြိုက်တာရှုဒကာရမတို့ဒီ၅ခုတွေကခြိုက်ရတစ်ခုခုရှုမက္ကဗျမစရိယဖြစ်တာကြီးပဲ။ဩတို့တကောတုံးကတော့ဘာရှိวะမမသိဘူးဆိုတော့ဒုပေါ်တဲ့စိတ်ကစရှုဆိုတော့ဝိညာဉ်ကစရှုဒုပေါ်တဲ့စိတ်ကစရှုပါဒကာရမတို့ခမည်းတော်ဘယ်ကစရှုပေါ်တဲ့စိတ်ကစရှုနော်အင်းပေါ်တဲ့စိတ်ဆိုတော့ဘာပါလိမ့်မလို့လို့မေးတော့ဖះရှင်မှာထိုင်လိုက်တာဗျာထိုင်လိုက်တဲ့အခါကျတော့ဘာမှမရှုခင်ကလေးကအသက်ကလေးရှူခြင်းတဲ့စိတ်ကလေးပေါ်လာတယ်အင်းရှိုက်ခြင်းတဲ့စိတ်ကလေးအဲ့ဒီပေါ်တဲ့စိတ်ကလေးဖြစ်ပျက်ရှုဘာလို့လဲဝိညာဉ်ကစရကိုဗျာဝိညာဉ်ကစရတကတည်းမကြိုက်ဘူးလားအဲ့ဒါကဘာဥပဒနာတော့မေးတော့ဟိုစိတ်တဏှုပဒနာဥပဒနာလေသဘောကျဘာဥပဒနာပါလိရှင်းမလားအင်းဒါကစရှုပြီးဒီကရနေတာပေါ့ဟာဒါတပည့်တော်ကဒီဟာအမိနေသေးတယ်ဖရာဆိုလို့ရှင်းဖြင့်ဒကာရမတို့ရုပ်ကိုရှုခြင်းရှုဆိုတော့နာမရူပလို့မလာဘူးလေ။အဲရုပ်ရှုတော့ဒီရုပ်ကလည်းဒကာရမတွေဒီတိုင်းလှုပ်လိုက်အဲငြိမ့်လိုက်လှုပ်လိုက်ငြိမ့်လိုက်ပူလိုက်အေးလိုက်ဟုတ်လားမရှိဘူးလား
ဲ့ဒါလေးလေအင်းတစ်ခုဖြစ်ပြီးတစ်ခုပြတ်တာပဲဖြစ်ပြီးပြတ်တာပဲဖြစ်ပြီးပြတ်တာပဲလို့ညာနေရှိနေမရဘူးလားဗျာအင်းဒီထဲကနေပြီးဒီကလာဒကာရမတို့ရှုကြလို့ရှိရင်ဖြင့်ဟိုဟာလေးမှတ်တရားလေးမှတ်မှတ်ပြီးပြတ်တာပဲမှတ်ပြီးပြတ်တာပဲဆိုတာနာရှုပြန်တာပဲဒကာမျိုးလုံးရဲ့နာရုံနှကားလို့ရှုမှဆိုလသလာနာရှုတာပဲဘာသာရှုကြလဲရှုပေါ့ဗျာအဲဝေဒနာရှုကြရင်ရှေ့ပိုင်းနဲ့ကဒုက္ခဒုက္ခဥပ္ပခါပေါ်ပေဘူးလားပေါ်ပါဘူးအဲကောင်းလာလေခန္ဓာကိုယ်ထဲမှာကောင်းလိုက်တာဆိုတဲ့စိတ်ကလေးပေါ်လာရင်လည်းဒုက္ခဝင်တယ်အဲမကောင်းပါဘူးဆိုတဲ့စိတ်ကလေးပေါ်လာအသိအသိမှာပဲဆိုတဲ့သဘောလေးပေါ်လာအဲဝေဒနာတွေပေါ်လာလို့ရှိရင်လည်းဒကာဓမ္မတွေဝေဒနာသုံးမျိုးကိုဖြစ်ပြီးပြည့်တဲ့ဓမ္မပဲဖြစ်ပြီးပြည့်တဲ့ဓမ္မပဲလို့ရှုပေးပါရှုပေးလိုက်တော့ဩဒီရှုစရာ၅မျိုးတည်းကကြိုက်တာရှုလို့ဆရာဘုန်းကြီးကပြောတယ်ကြိုက်တာဘ ᱹ ခန္ဓာတုံးလို့မေးတော့မှအိုးတရားဓမ္မရှုသောပုဂ္ဂိုလ်ဤရှေ့ပိုင်းကခန္ဓာဘယ်နဲ့ဆိုကြရှေ့ပိုင်းကခန္ဓာဆိုဆိုရှေ့ပိုင်းကပရိစ္ဆေသမုပ္ပါပဲဆိုဆိုပရိစ္ဆေသမုပ္ပါနဲ့ခန္ဓာနဲ့တခြားစီမြည်လိုက်ပါနဲ့ပရိစ္ဆေသမုပ္ပါဒီပဲနဲ့ခန္ဓာခန္ဓာဒီပဲနဲ့ပရိစ္ဆေသမုပ္ပါဒီပဲနဲ့သစ္စာဒုက္ခသစ္စာဒုက္ခသစ္စာဒီပဲနဲ့ပရိစ္ဆေသမုပ္ပါအတူတူပဲဒါကြောင့်ခင်ဗျားတို့ကအင်းတချို့ကမင်းကခန္ဓာသာနာလေတဲ့အာရဏနားမလဲသူမင်းလုံအောင်လုံမနေနဲ့အပူလေးမင်းကသစ္စာနားမလဲသူအဲ့ဒါလုံလားလုံမနေနဲ့အပူလေးဒီခန္ဓာကြီးဒီတရားဓမ္မတွေဥပဒနာညာနဲ့ကြီးဒါပေါင်းလိုက်လို့ရှိရင်ဖြင့်ခန္ဓာ၅ပါးကောင်းဖြစ်ဘူးအင်းအာရဏ7ပါးကောအင်းဓာတု18ပါးကောအင်းဒီ7ပိုင်းကသစ္စာဖွဲ့လိုက်တော့ကိုဒုက္ခသစ္စာတွေဖြစ်ပျက်တယ်ပဲဘာသစ္စာဖွဲ့အဲဒါကကိုယ်ပိုင်သစ္စာဟိုစားရင်ဖွဲ့တဲ့သစ္စာကသူ့ဟာသူ၄ပါးရင်းနေတာသဘောကျကိုယ့်ဟာကိုယ်သစ္စာကိုသိရမယ်သစ္စာဆိုတာတရားဓမ္မတို့ဖြစ်လိုက်ပြဲလိုက်နေတာဒုက္ခသစ္စာဖြစ်လိုက်ပြဲလိုက်နေတာအင်းဖြစ်ပြဲမှုကိုဖြစ်မှုပြဲမှုကတရားဓမ္မတွေဘယ်နည်းနဲ့မှမလွန်နိုင်တော့ဖြစ်တယ်ဖြစ်တယ်ဆိုတဲ့ဇာတိသရမရဏတွေပဲစားဝါပလိုက်လို့ကုန်သွားကုန်သွားလို့ခန္ဓာသဘောကျအာရဏအရသူတို့ကိုရှုရင်ရှုမရှုရင်တဏှာဥပါဒံစီသွားမယ်အဲ့ဒီလိုချက်သွားမှဆိုလို့သူတို့ဟာအာရဏတွေกว่าသူရှုရင်ရှုမရှုရင်ဒီဘက်တဏှာဥပါဒံမလာပဲဘူးလားအဲတဏှာဥပါဒံကတော့သံဃာမချက်ပဲအဲချက်တော့တော့ကြောင့်အာရဏกว่าရှုသဘောကျဒီလိုညာထဲမှာရှင်းတယ်လို့ရှင်းဖွဲ့ဖို့မလိုတော့ပါဘူးဒါတွေကဓာတ်တွေမှာဟုတ်ပါရဲ့လားလို့မေးလိုက်တဲ့အခါကျတော့ဖတ်တာကလည်းသူ့ဟာသူတွေ့ထိပြီးသူ့ဟာသူချုပ်တာဝေဒနာသူ့ဟာသူအကြောင်းအားဖြင့်ခံစားပြီးချုပ်တော့သူ့သဘောသူဆောင်တာပဲရှိသူ့ဘောသူဆောင်တော့ဘာခေါ်ကြဓာတ်လို့ခေါ်လိုက်တာပေါ့ရှင်းမလားသူ့သဘောသူဆောင်တော့အင်းဒီဘက်မှာမချက်မယ်ဥစ္စာမချက်ရလို့ပေါ့ဗျာချက်ရရင်သူအာရဏခေါ်ပါဒါဖြင့်တရားဓမ္မတို့ခန္ဓာအာရဏဓာတ်ဆိုတာအတူတူပဲဒီရှင်း၅ပါးကိုဆိုသည်မှာဝိညာဉ်အဲဒီငါးပါးကိုယူဆိုတော့ရှင်ဗျာတပည့်တွေတို့များလားလားပါတယ်ဗျာဒကာတော်မတွေလျှောက်ရှင်လျှောက်ငါးခုတောင်ဆိုတော့မနေဘူးအမှန်မများဘူးလားများတယ်လို့ဒကာတော်မတွေကယူလိုက်မယ်နော်အဲ့တော့ဘုန်းကြီးကကျင်းကျင်းမဲ့ပြောပါတယ်ဒကာတော်မတို့ခမည်းတော်ကသာများတယ်ထင်တယ်နော်ညံနဲ့ရှုကြည့်ဦးညံနဲ့ရှုကြည့်တော့ဒီဘက်ကစိတ်ကလေးကြည့်လိုက်ပြန်တယ်လေစိတ်မဟုတ်ဘူးဖြစ်ပြက်ပဲတွေ့တယ်။နာန်ကြည့်လိုက်ပြန်တော့နာန်တွေ့သလားဖြစ်ပြက်တွေ့တယ်။ဝေဒနာကြည့်လိုက်ပြန်တော့ဝေဒနာတွေ့သလားဖြစ်ပြက်တွေ့တယ်။အဲဒါဖြင့်တရားဓမ္မတို့ဖြစ်ပြက်တလုံးလေးရှုဆိုမြတ်များများနေဥမာလားခင်ဗျာ။နာဖြစ်ပြက်ရှိတာပဲ။ဘာပဲရှုရှုမယုံရင်စဉ်းစားကြည့်ရသဗ္ဗေသင်္ခါရအနိစ္စ။ဟောသင်္ခါရကဖြစ်တယ်အနိစ္စကပြက်တယ်။ဒါပဲရှိတယ်ဆိုတော့တကယ်ဓမ္မတို့ရှုကောင်းတာပြလို့သာငါရှုရမှာကဖြစ်ပြဲရှုကောင်းတာကတော့ဖြင့်ဝိညာဉ်နာသာသနာဖသဝေဒနာပဲရှုရမှာကတော့ဘယ်လိုပါလိမ့်ဒါဖြင့်ဖြစ်ပြဲရှုလို့ရှိရင်ဖြင့်ခြေဘင်းကတကယ်ဓမ္မတွေဘာပဲရှုရှုဝေဒနာကြိုက်တယ်လို့ဝေဒနာရရှုစိတ်ကြိုက်တယ်လို့စိတ်ရှုကြိုက်တာရှုတွေ့တော့ဘာတွေ့မယ်ဖြင့်အဲတွေ့တော့ဖြင့်ဖြစ်တာနဲ့ပြက်တာပဲတွေ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါလေးကိုဒီမက္ကဗျမစရိယနဲ့တွေ့အောင်လုပ်မယ်တွေ့အောင်လုပ်နေတော့သူကဖြစ်ပြဲသူကမဲ့ရှေ့ကအင်းသူကမဲ့ဆိုတော့နောက်ကဲတဏှာဥပါဒံကံတွေကလာသေးလားမလာတော့တဏှာမလာတော့တဏှာသေးဖ
ဖြစ်ပြမြင်တော့ဝိဇ္ဇာကသိဖြစ်ပြမြင်တော့တပည့်ကြအဲနောက်တန်တဲ့တက်တာကတဏှာသေးလို့ဆိုတော့အော်မက္ခဗျမစရိယာကျင့်ဟာဝိဇ္ဇာနဲ့တဏှာချုပ်တဏှာချုပ်တော့ဒီရှေ့ဘင်းကငါးပါးဒီဘက်ဆက်အောင်မလားမဆက်တော့အော်ဒီလိုရှုပ်နေတဲ့အတွက်ခန္ဓာသတ်သိမ့်တယ်အာရဏဟင်ဒါဒုက္ခဒေသရောတရားဓမ္မတွေ ဒါဖြင့်ဒီခြင်းကျက်မှာသိမ်းမှာပါလားဆိုတာသဘောကြ။ဒါဖြင့်ဒီငါးပါးရှိဘင်းငါးပါးကိုဖြစ်ဖြစ်ရှုရတယ်။နောက်ကဘာဖြစ်ရမလဲ။ဒါဖြင့်ဖြစ်ပြမေနောက်ကတဏှာဥပါဒံကဘာဖြစ်တော့ချုပ်တယ်။တဏှာဥပါဒံချုပ်တယ်ဆိုတော့အဝိဇ္ဇာနဲ့တဏှာအဝိဇ္ဇာကဟောဒီငါးပါးအောက်မှာချုပ်တယ်။တဏှာကအချက်ဖြတ်လိုက်တဲ့အတွက်တဏှာကမလာဘူး။သဘောကြ။အဲ့တော့ဒီဝေဒနာလေးရှုလိုက်တာပေါ့